ဖြိုးလိုက်ဆိုင်ကိုကြည့်ရှုနေကြတော့ပြည်တွင်းပြည်ပရဟန်းရှင်လူပြည်သူအားလုံးဖြစ်ရခတဲ့တောကငြိ၍ကောင်းကျိုးလူရာဆန္ဒပြကြပါစေ။ဒုတိယဝါစုလပြည့်ဗုဒ္ဓဘာသာစီအရာဝါဝင်တော့မှာဖြစ်ပါတယ်။ဇူလိုင်လ20ရက်နေ့ပြီးတော့ဇူလိုင်26ကာလအတွင်းမှာဖြစ်ပေါ်လာမယ့်ကံတရားအဆူကောင်းတွေကိုပြောပြမှာဖြစ်ပါတယ်။ကရကရာသီပွားစီကံတရားပြောပါမယ်။ကရကရာသီပွားစီဆိုဇွန်22နဲ့ဇူလိုင်22ကြာမှာမွေးဖွားသူတွေအဲဒီကာလမှာဒါထိတ်တိတ်ရင်ဆန်ရတဲ့ကံလမ်းကြောင်းရက်တရပတ်လို့မှတ်ဇူလိုင်20နဲ့26ကမိမိရဲ့မွေးနေ့မွေးရက်ကာလလည်းဖြစ်နေတယ်။အဟောင်းနဲ့အစ်စ်ထိတ်တိတ်ရင်ဆိုင်တဲ့ကာလအဲ့ကာလမှာကံကောင်းကျင်တဲ့အခါကျတော့မိမိရဲ့ဒီလိုရက်ကာလမှာကောသာကြာတပရိယမိတ္တရာသီမှာအန္တာရင့်နေတဲ့အချိန်ဒါကြောင့်မိမိဘက်ကအမေးအဖေးဆရာသမားမိတ်ဆွေများကူညီမယ်ဖြည့်ဆူထားတဲ့စာမွေးတွေအောင်မယ်တင်နာနေအောင်မယ်ရာသူးရာကနေတိုးမယ်ရောင်းဝယ်ဖောက်ကားတွေတိုးမယ်အဟောင်းတွေပြက်မယ်အစ်စ်တွေဝင်မယ်အဖေးအမေးမောင်နှမသားချင်းချစ်သူတို့ရဲ့တန်ဖိုးထားခြင်းခံရမယ်ဒါငွေကြေးတွေလည်းဝင်လာမှာပေါ့နော်တိတိတသာစိတ်ရောလူပါလမ်းသားနေမှာတစ်ဖက်မှာအားနှစ်ချက်နှစ်ခုရှိတယ်တစ်သွေးနဲ့ပတ်သက်တဲ့ယောဂါသွားနဲ့ပတ်သက်တဲ့ယောဂါမျက်လုံးနဲ့ပတ်သက်တဲ့ယောဂါအိုက်ချမကြီးနဘာနဲ့ရှယ်ယာဆက်တူလှုပ်ထားတဲ့ကိစ္စတွေနောက်နှလုံးသားရေးရာကိစ္စတွေပြဿနာအရှုပ်ရှင်းဝင်မှုရှိတယ်ဒါကိုစိတ်ရောကိုပါပြောင်းလဲလိုက်ရင်တော့အဆင်ပြေပါလိမ့်မယ်မူးပြရောင်ကြည်ပြရောင်အစိမ့်နုရောင်အဝါနုရောင်လေးတွေဝတ်ပြီးပါရှစ်လေးသုံးဆိုတဲ့အတွဲတွေပတ်လည်ထီထိုးပါအမှုကံကောင်းမှုအတွက်ဒီကာလမှာမေတ္တာတုံများများရွက်ပြီးမနက်တစ်ချိန်နေ့တစ်ချိန်ညတစ်ချိန်တရားထိုင်ပါအမေးအဖေးရှိတဲ့လူများအမေးအဖေးကိုထိုက်တန်တဲ့ကျေးဇူးဆက်ပါအမေးအဖေးမရှိတဲ့လူတွေအမေးအဖေးကူစားပြုဖရာစီတီယဟန်ဝါစုတင်ငန်းကတ်လှူဒန်းပေးပါအားလုံးဖြိုးပိတ်တကြီးဘေးရခတ်တဲ့ကင်းကျင်းကြရကျမ်းမာချမ်းသာဝမ်းသာကံကောင်းကြပါစေဗျာ